က်တကောင်ကလမ်းလျှောက်သူရွာလေးတရွာမှာမျက်နှာတကောင်ချိန်တိုင်းလမ်းလျှောက်တတ်တဲ့တရေအကြောင်းပြောပြတဲ့ပုံမြင်တစ်ပုဒ်ရှိပါတယ်။အဲ့ဒီရွာမှာလူတိုင်းကညဘက်ဆိုအိမ်ထဲမှာပဲပိတ်နေကြတယ်။ဘာကြောင့်လဲဆိုတော့ညဘက်ဆိုလမ်းမပေါ်မှာတရေတကောင်လမ်းလျှောက်နေတယ်လို့ယူဆကြတာကြောင့်ပါ။တညမှာရွာထဲကလူငယ်တယောက်ကတငယ်ချင်းတွေနဲ့စိန်ခေါ်တဲ့အနေနဲ့ညဘက်လမ်းလျှောက်ဖို့ဆုံးဖြတ်လိုက်တယ်။သူတို့ကတရေဆိုတာမရှိဘူး။လူတွေရဲ့စိတ်ကူးယဉ်မှုပဲလို့ယုံကြည်ထားကြတယ်။ဒါပေမဲ့သူတို့မသိကြတာကအဲ့ဒီညမှာသူတို့ဘဝကိုထာဝရပြောင်းလဲသွားစေမဲ့အဖြစ်အပျက်တစ်ခုဖြစ်တော့မယ်ဆိုတာပါပဲ။ညနေတကောင်ချိန်ရောက်တော့လူငယ်တွေကလမ်းပေါ်ထွက်လာကြတယ်။လမ်းမှာတိတ်ဆိတ်နေပြီးလေတွေကအေးဆက်နေတယ်။ရုတ်တရက်သူတို့ရဲ့နောက်မှာခြေလမ်းတန်တွေကြားလာရတယ်။လှည့်ကြည့်တဲ့အခါဘာမှမမြင်ရပေမဲ့ခြေလမ်းတန်တွေကနီးကပ်လာနေတဲ့လူငယ်တွေကထိတ်လန့်သွားပြီးပြေးဖို့ကြိုးစားကြတယ်။ဒါပေမဲ့သူတို့ဘလောက်ပြေးခြေလမ်းတန်တွေကသူတို့နောက်ကိုလိုက်နေတယ်။နောက်ဆုံးမှာလူငယ်တယောက်ကလှည့်ပြီးអော်လိုက်တယ်ဘာတူလဲ။ဘာလို့ကျင်တာလဲဆိုတဲ့အခါမှာရုတ်တရက်လေတွေစူညံသွားပြီးမီးတွေမိတ်တုပ်ဖြစ်သွားတယ်လူငယ်တွေကကြောက်လန့်ပြီးလမ်းကြောင်းပြောက်ကုန်ကြတယ်နောက်တစ်နေ့မှာရွာသားတွေကလူငယ်တွေကိုလမ်းမပေါ်မှာတနက်နဲ့ပြစ်တက်ထားတာကိုတွေ့ရတယ်သူတို့ရဲ့မျက်နှာတွေမှာကြောက်ရွံ့မှုနဲ့အံ့အားသင့်မှုတွေပြည့်နေတယ်အဲ့ဒီညကစပြီးရွာသားတွေကညဘက်ဆိုလုံးဝမထွက်ကြတော့ဘူးလမ်းပေါ်မှာခြေလမ်းတန်တွေကြားရင်တော့ဘယ်သူမှလှည့်မကြည့်ကြတော့ဘူး